မတရားအာဏာသိမ်းကာလ၃နှစ်ပြည့်ခဲ့သည့်အချိန်မှာမင်းအောင်လှိုင်ရဲ့အကြမ်းဖက်စစ်ကောင်စီဟာစစ်မျက်နှာပေါင်းစုံမှမရှုမလရှုံးနေရမှာမီဒီယာစစ်မျက်နှာလည်းတစ်ခုအပါအဝင်မှာပြည်သူပိုင်းမီဒီယာအရေးမြင့်တွေကိုအတုံးချဝါဒဖြန့်ကွင်းရပါမယ်။အမှန်တရားဖတ်တော်သားမီဒီယာတွေရဲ့အရေးအချင်းနဲ့အာထုံမှုဟာအာဏာရှင်တော်လှန်ရေးမှာ၃နှစ်အတွင်းပိုမိုအားကောင်းလာတာကြောင့်စစ်ကောင်စီအနေနဲ့မီဒီယာစစ်မျက်နှာမှာလည်းတိတိတတအရေးနှိမ့်တဲ့နှိမ့်လာတာအထင်အရှားမြင်နေရပါတယ်။2022ခုနှစ်ဖေဖော်ဝါရီ1ရက်နေ့မှာစစ်တပ်ကအယက်သားအစိုးရအဖွဲ့အဝင်တွေကိုဖမ်းဆီးထိန်းသိမ်းကနိုင်ငံအာဏာကိုအတင်းအဓမ္မသိမ်းယူပြီးရနောက်သတင်းမီဒီယာတွေကိုလုတ်ပိုင်ခွင့်ရုပ်သိမ်းတာသတင်းသမားတွေကိုတရားစွဲဖမ်းဆီးထောင်ချတာတွေဇက်တိုက်ပြုလုပ်ခဲ့ပါတယ်။ဒါအပြင်သတင်းဌာနတွေကိုလိုရာစွဲဥပဒေတွေအမိန့်ညွှန်ကြားချက်တွေလုတ်ပိုင်ခွင့်ပိတ်သိမ်းတာတွေမြေပြင်သတင်းသမားတွေကိုစောင့်ကြည့်ရာတွေအပါအဝင်အကြမ်းဖက်ဥပဒေတွေပါတုံးပြီးဖမ်းဆီးတရားစွဲဆိုထောင်ချဖမ်းဆီးခံရတဲ့သတင်းသမားတွေကိုစစ်ကြောရေးစခန်းတွေမှာအသက်တေဆုံးတဲ့အထိညှဉ်းပန်းနှိပ်စက်တာသတင်းမီဒီယာတွေနဲ့ဆက်ဆက်တဲ့ပုံနှိပ်လုပ်ငန်းထုတ်ဝေရေးလုပ်ငန်းတွေကိုတားဆီးပိတ်ပင်တာတွေဇက်တိုက်လှုပ်ဆောင်ခဲ့ပါတယ်သတင်းဌာနရုံးခန်းနဲ့နေအိမ်တွေကိုဝင်ရောက်စီးနှင်တာချိတ်ပိတ်သိမ်းဆည်းရာတွေကိုလည်းဇက်တိုက်ကျူးလွန်ခဲ့ပါတယ်။2022ခုနှစ်မတ်လတလအတွင်းမြန်မာနိုင်ငံကမာရွတ်မီဒီယာနဲ့မျိုးစိမသတင်းဌာနရုံးခန်းတို့ကိုလက်နက်ကင်တပ်ဖွဲ့တွေတုံးပြီးစီးနှင်ခဲ့ပါတယ်။သတင်းသမားတွေအပေါ်လက်နက်နဲ့အကြမ်းဖက်မှုစစ်ကြောရေးမှလူမဆန်စွာနှင်းပန်းနှိပ်စက်မှုတွေကြောင့်သတင်းသမား၄ဦးအသက်ဆုံးရှုံးခဲ့ရပါတယ်။ရန်ကုန်တိုင်းမှာရှိတဲ့အလွတ်တန်းသတင်းတောက်ကိုစိုးနိုင်ဟာရန်ကုန်မြို့မှာ2022ခုနှစ်ဒီဇင်ဘာလ10ရက်မှာပြုလုပ်တဲ့စိတ်ငြိမ်တပိတ် Silent Strike ကိုဓာတ်ပုံမှတ်တမ်းရယူခြင်းကအကြမ်းဖက်စစ်ကောင်စီလက်အောက်ခံလက်နက်ကင်တပ်ဖွဲ့တွေရဲ့ဖမ်းဆီးစစ်ဆေးခြင်းကိုခံရပြီးစစ်ကြောရေးကိုပို့ဆောင်ခံခဲ့ရပြီးရနောက်ဒီဇင်ဘာ14ရက်နေ့မှာတည်ဆုံးခဲ့ပါတယ်ဖက်ဒရယ်ချာနယ်အေဒီတာအေဆိုင်ကေခေါ်ဆိုင်းဝင်းအောင်ဆိုရင်လေ2022ခုနှစ်ဒီဇင်ဘာ25ရက်ကကရင်ပြည်နယ်မြောက်ပြည်မြို့နယ်လေးကီကောမြို့တွင်းမှာအကြမ်းဖက်စစ်ကောင်စီကလက်နက်ကြီး၃ပီးပစ်ခတ်တိုက်ခိုက်မှုအခြေအနေတွေကိုသတင်းရယူစဉ်လက်နက်ကြီးထိမှန်ပြီးတေဆုံးခဲ့ရပါတယ်ခေါနော်တုံးသတင်းဌာနတီထောင်သူနဲ့အယ်ဒီတာချုပ်ဖြစ်သူပူးတီတဲ့ဟာ2022ခုနှစ်ဇန်နဝါရီ6ရက်နေ့နဲ့9ရက်နေ့မှာအာနာသိန်းစစ်ကောင်စီလက်အောက်ခံတွေကကချင်ပြည်နယ်မတူပီမြို့နယ်ကီလုံးနဲ့လုံတော်ကျွရအကြားမတူပီဟာခါလမ်းပေါ်မှာရှိတဲ့ခီးသွွားပြည်သူ12ဦးကိုလူသားတိုင်းအဖြစ်ဖမ်းဆီးစဉ်ပူးတီတဲ့ဟာဖမ်းဆီးခံခဲ့ရပြီးရဲ့နောက်ဇန်နဝါရီ10ရက်မှာလူမဆန်စွာတပ်ဖြတ်ပစ်ခဲ့တယ်လို့မိခင်အဖွဲ့အစည်းဖြစ်တဲ့ခေါနူတုံးသတင်းဌာနကထုတ်ပြန်ခဲ့ပါတယ်ပူတီတဲ့ဟာနိုင်ငံတကာမြန်မာသတင်း PNI စတင်တီထောင်စဉ်ကတည်းကပူတွဲတီထောင်သူအဖြစ်ဦးဆောင်ခဲ့သူဖြစ်ပါတယ်။နောက်တစ်ယောက်ကတော့စကိုင်းမြို့အခြေဆိုင်တပ်ပုံသတင်းတောင်နဲ့ရုတ်တံရိုက်ကူးရေးသမားဦးအေးကျော်ပါ။စစ်တပ်အာဏာသိမ်းမှုစန့်ချီရေးလှုပ်ရှားမှုတွေကိုသတင်းဌာနတွေအတွက်ရယူပေးခဲ့လို့2022ခုနှစ်ဇူလိုင်30ရက်မနက်အစောပိုင်း2နာရီခန့်မှာအကြမ်းဖက်စစ်ကောင်စီရဲ့တပ်မ33လက်အောက်ခံတပ်တွေကနေအိမ်ကိုတကားရိုက်ချိုးဖျက်ဆီးကဖမ်းဆီးသွားခဲ့ပြီးအဲ့ဒီနေ့ညနေ4နာရီခန့်မုံရွာကားလမ်းဘေးကရွှေပြိုင်းဖြူစီဆိုင်အနီးမှာအသက်မဲ့နေတဲ့ခန္ဓာကိုယ်ကိုလာရောက်ပစ်သွားခဲ့တာဖြစ်ပါတယ်။ဦးဝေကျော်တေဆုံးသွားကြောင်းစကိုင်းမြို့အောင်ချမ်းသာရက်ကွက်အုပ်ချုပ်ရေးမှူးတဦးကမိသားစုထံဆက်သွယ်လာပြီးအလောင်းကိုစကိုင်းမြို့ဆေးရုံမှာလာရောက်ထုတ်ယူနိုင်တယ်လို့အကြောင်းကြားခဲ့တာပါ။သတင်းသမားတွေတေဆုံးမှုဖြစ်စဉ်တွေကိုကြည့်လိုက်ရင်အာဏာသိမ်းစစ်တပ်ကရွေကြက်ရှိရှိတပ်ဖြတ်နေရဖြစ်ပါတယ်။လက်ဝတ်စွာလုတ်ကင်နေရတဲ့သတင်းသမားတွေမှာအချိန်မရွေးအသက်တေဆုံးမှုအနေနဲ့ရင်ဆိုင်ရနိုင်တဲ့အခြေအနေတွေကပေါ်ပြနေပါတယ်။စစ်ကောင်စီအာဏာသိမ်းယူလိုက်တဲ့2022ခုနှစ်ဖေဖော်ဝါရီ1ရက်နေ့နောက်ပိုင်းကစပြီးသတင်းသမားတွေဖမ်းဆီးခံခဲ့ရတဲ့ဖြစ်စဉ်ကအခုအချိန်ထိတောက်လျှောက်ရှိနေရဖြစ်ပြီးထောင်ထဲမှာညှဉ်းပန်းနှိပ်စက်မှုခံကြရတယ်လို့ထောင်ဒဏ်ပြစ်ဒဏ်တွေလည်းချမှတ်ခံနေရပါတယ်။ဖန်စီအရေးယူအကျဉ်းချခံရတဲ့အထဲမှာပြည်ရင်းအပြင်နိုင်ငံရခြားကသတင်းသမားတွေလည်းပါဝင်ပါတယ်။အခုအချိန်ထိဆိုဖန်စီချုံနောင်ခံထားရစေသတင်းသမားကစုစုပေါင်း62ဦးရှိနေရလို့နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်။သတင်းသမား123ဦးကတော့ဖန်စီချုံနောင်ခံရပြီးမှပြန်လည်လွတ်မြောက်လာတာဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းယူလိုက်တဲ့2022ခုနှစ်ဖေဖော်ဝါရီ1ရက်နေ့နောက်ပိုင်းကစပြီးသတင်းသမားတွေဖန်စီခံရတဲ့ဖြစ်စဉ်ကတောက်လျှောက်ရှိနေရဖြစ်ပြီးထောင်ထဲမှာညှဉ်းပန်းနှိပ်စက်မှုခံကြရဝေးလံတဲ့ထောင်တွေကိုပို့တာတွေခံရပါတယ်။အဲ့ဒီထဲမှာအမျိုးသမီးတွေဖြစ်တဲ့ BBC Media အရှင်ကအစီအစဉ်တဆက်သူဟောင်းမတ်ထထက်ကိုင်းတင်ငန်းကျုံ Post Media ကမတ်ထထက်အောင်တို့လည်းအပါအဝင်မှာ
မထရခိုင်ဟာအနာသိမီ6လကျော်အကြာ2022ခုနှစ်အောက်တိုဘာ15ရက်နေ့မှာစစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံရပြီးတွေးထုတ်လုံဆောင်မှုမမှန်မကန်သတင်းထံဝေမှုပုံမှန်905ကကြီပုံမှန်71မတရားအသိအဖွဲနဲ့ဆက်သွယ်မှုတွေနဲ့ဆွဆွဲတရားစွဲဆိုကတမှုအတွက်3နှစ်စီနဲ့စုစုပေါင်း1006နှစ်ချမှတ်ခံရပါတယ်အခုဆိုရင်ထောင်အာဏာပိုင်တွေကရန်ကုန်မြို့အင်းစိန်အချင်းထောင်ကနေလက်ရှိပဲခူးတိုင်းတာယာဝတီထောင်ကိုပြောင်းရွှေ့ထားပါတယ်တင်ကန်ကျွန်းပို့စ်မီဒီယာကမန်ထထအောင်ကတော့အာနာသိမ်းပြီးနောက်2022ခုနှစ်မေလမှာမြောက်ကလာပါမြို့နယ်အတွင်းမှာပောက်ကွဲစစ်တပ်သောဝတ္ထုပစ္စည်းများအဥပဒေပုံမှ9နှစ်တရားစွဲဆိုပြီးအလုံးနဲ့ထောင်နဲ့9နှစ်ချမှတ်ခဲ့ပါတယ်ပြည်နယ်2023ခုနှစ်မေလမှာအင်းစိန်ထောင်မှာနေရာမရှိလို့အကြောင်းပြပြီးတာယာဝတီထောင်ကိုပြောင်းရွှေ့ခံခဲ့ရပါတယ်စကောက်စီအာနာသိမ်းပြီး3နှစ်ပြည့်ကံနီးမှာလေနိုင်ငံတကာရုပ်ရှင်ပွဲတော်တွေမှာမှတ်တမ်းရုပ်ရှင်စုတွေရရှိထားပြီးအရင်ကတည်းကသတင်းသမားဖြစ်သူအသက်50အရွယ်ရှင်ဒေဝီကို2023ခုနှစ်အောက်တိုဘာ15ရက်နေ့ကရန်ကုန်မြို့မြောက်ကလာပါမြို့နယ်မှာအွန်လိုင်းကမှာယူထားတဲ့ရိုက်ကူးရေးသုံးဒရုန်းသွားယူစဉ်ဖမ်းဆီးခဲ့တာဖြစ်ပါတယ်စစ်ကြောရေးမှာတပတ်အကြာရိုက်နှက်စစ်ဆေးခံရပြီးစကောက်စီကမြောက်ကလာပါမြို့နယ်စစ်ခုံရုံးကနေအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်2ခုနဲ့စစ်ခုံရုံးကစဝါရီ၁၀ရက်မှာထောင်နံတသက်ချမှတ်ခဲ့တာဖြစ်ပါတယ်။တနင်္လာတွေကိုဖန်စီထိမ့်သိမ့်စဉ်လိမ်မိုင်းဆိုင်ရာစော်ကားမှုတွေကိုလည်းကျူးလွန်ပါတယ်။ကမာရုံမီဒီယာရုံးခန်းကိုအာနာသိန်းစစ်တပ်က2022ခုနှစ်မတ်လ9ရက်မှာဝင်ရောက်စီးနှင်ပြီးတဲ့နောက်အယ်ဒီတာချုပ်ဖြစ်သူအမေရိကန်နိုင်ငံသားကိုမမောင်ထွေးခေါ်ကိုနေတန်မောင်နဲ့အယ်ဒီတာကိုဟန်တာငိမ့်တို့ကိုဖန်စီသွားခဲ့ပြီးတဲ့နောက်နမဲကျော်ရေးကြီးအိုင်စစ်ကြောရှိမှရိုက်နှက်စစ်ဆေးမှုတွေပြုလုပ်စဉ်အတွင်းလိမ်မိုင်းဆိုင်ရာစော်ကားမှုတွေပါပြုလုပ်ခဲ့ပါတယ်။နီမျိုးစုံနဲ့နှိမ့်ဆက်နောက်ဆုံးဘောင်းမီချိုမဒိန်ဝိုင်းကျင့်မယ်လို့ချောက်ခံရတော့မှမလုတ်ပါနဲ့တောင်းမှန်ပါရဲ့လို့ပြောပြီးကိုဟန်တာငင် password ပေးလိုက်ရရဲ့လို့ကိုနေတန်မောင်ကတွေ့ဆုံမေးမြန်းခန်းတစ်ခုမှာဖြေထားပါတယ် Frontier မြန်မာမဂ္ဂဇင်းသတင်းထောက်ဖြစ်သူကိုရဲမွန်ဆိုရင်လေ2022ခုနှစ်ဒီဇင်ဘာ12ရက်ကထိုင်းနိုင်ငံကနေမြန်မာနိုင်ငံကိုအပြန်လာလေစိတ်မှထိမ့်သိမ်းခံခဲ့ရပြီးစစ်ကြောရေးမှလိမ်မိုင်းဆိုင်ရာစော်ကားခံခဲ့ရတဲ့အကြောင်း2022ခုနှစ်စက်တင်ဘာ16ရက်နေ့မှာ Frontier မြန်မာကဖော်ပြခဲ့ပါတယ်ကိုရဲမွန်ဟာစစ်တပ်အာဏာသိမ်းမှုဖြစ်ပွားပြီးတဲ့နောက်ထိုင်းနိုင်ငံကိုတင်းရှောင်ခဲ့ရမှာနာမကျန်းဖြစ်နေတဲ့မိသားစုဝင်တဦးကိုတွေးဆဖို့ပြန်လာစဉ်ဖမ်းဆီးခံခဲ့ရတာဖြစ်ပြီးစစ်ကောင်စီရဲ့စစ်ကြောရေးစခန်းမှာထိုးကျိတ်ကြောက်ကန်ခံခဲ့ရတယ်လို့သူတို့ရဲ့မေးမြန်းမှုကိုမဖြေတဲ့အတွက်အချိန်တနာရီလောက်လိမ်မိုင်းဆိုင်ရာစော်ကားခံခဲ့ရတယ်လို့ကိုရဲမွန်ကထုတ်ဖော်ပြောခဲ့ပါတယ်။စစ်ကြောရေးမှာစစ်ဆေးမှုတွေခံခဲ့ရပြီးတဲ့နောက်သူတို့ရဲ့လုပ်ရက်တွေကိုဘသူကမှမပြောပါဘူးလို့ခံဝင်ထိုးကန်ခဲ့ပါတယ်။ခံဝင်မထိုးရင်ပုံမှန်905ကကြီးမတရားအသိဆက်သွယ်မှုပုံမှန်71အပြင်အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေတွေနဲ့အရေးယူမယ်လို့ချိန်ချောက်တာကြောင့်ခံဝင်လက်မှတ်ထိုးပေးခဲ့ရပါတယ်။ကံကောင်းစွာနဲ့လက်ရှိမှာမိသားစုနဲ့အတူထိုင်းနိုင်ငံကိုပြန်လည်တင်ဆောင်လာနိုင်ခဲ့တာပါ။စကောင်စီအမျိုးမျိုးဖိနှိပ်နေတဲ့ခြားကသတင်းမှန်တွေပုံမှုဖော်ထုတ်တင်ဆက်နိုင်တဲ့အတွက်မီဒီယာသမားတွေကိုမျက်ခြေမပြတ်စောင့်ကြည့်ဖိနှိပ်နေတာအထင်အရှားပါ။နောက်ဆုံးအနေနဲ့တိတ်မကြသေးခင်ကဒီဇင်ဘာ17ရက်နေ့ The World Watch တင်ဟနာဘိတ်အခြေဆိုင်သတင်းတော့ကိုအောင်ဆန်းဦးနဲ့ကိုမျိုးမြင့်ဦးတို့ကိုစစ်ကောင်စီအဖွဲ့တွေကသူတို့ရဲ့နေအိမ်ကိုလာရောက်ပြီးဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်။ဒါအပြင်စစ်ကောင်စီဟာတရင်နဲ့ဆက်ဆက်တဲ့ပုံနှိပ်တိုက်တွေစာပေတိုက်တွေကိုလည်း2022ခုနှစ်ဧပြီလကစတင်ပြီးလုတ်ပိုင်ခွင့်တွေပိတ်သိမ်းမှုတွေကိုဇက်တိုက်လုပ်ခဲ့ရ။မကြသေးခင်အချိန်က DMG တရင်ဟန်နာရုံးခန်းကိုချိတ်ပိတ်ထားတယ်လို့ကြံတဲ့ DMG ကတရင်သမားတွေဟာလည်းဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။အောက်တိုဘာ29ရက်နေ့မှာစကောင်စီကသတင်းဌာနကိုဝင်ရောက်စီးနှင်ပြီးသတင်းတောင်တအူးနဲ့ရုံးဝန်ထမ်းတအူးကိုဖမ်းဆီးသွားခဲ့တာပါ။အဲဒီရာချုပ်ကိုစကောင်စီကပြီးခဲ့တဲ့2019ခုနှစ်ကတည်းကတရားစွဲဆိုထားတာဖြစ်ပြီးအမှုရှင်မဆိုင်ပဲထွက်ပြေးနေရတဲ့အပြင်တရားဝင်လိုင်စင်မရှိရာကြောင့်အခုလိုဝင်ရောက်ဖမ်းဆီးတာဖြစ်ပါတယ်။စကောင်စီရဲ့စည်ရင်းတွေအရာတော်လိုင်စင်ပိတ်သိမ်းခံရတဲ့သတင်းဌာန13ခုအထက်ရှိနေရဆိုပေမဲ့တခြားပိတ်သိမ်းခံရတဲ့သတင်းဌာနတွေလည်းအများအပြားရှိပါတယ်။ဆက်လက်ပြီးပြည်တွင်းသတင်းမီဒီယာဌာနတစ်ခုဖြစ်တဲ့မဲခေါင်နျူးစ်မဲခေါင်သတင်းဌာနကို2023ခုနှစ်ဒီဇင်ဘာလ24ရက်နေ့ကစတင်ပြီးသတင်းအေဂျင်စီအတိအမှတ်ပြုလုပ်ငန်းလိုင်စင်ပိတ်သိမ်းတယ်လို့ပြန်ကြားရေးဝန်ကြီးဌာနကဒီဇင်ဘာ30ရက်နေ့မှာထုတ်ပြန်ကြေညာထားတာဖြစ်ပါတယ်မဲခေါင်သတင်းဌာနဟာပုံနှိပ်ခြင်းနဲ့ထုတ်ဝေခြင်းလုပ်ငန်းဥပဒေပုံမှန်ရှေ့ပုံမှန်ကွဲခါခွေပါစီကံချက်ကိုလိုက်နာတာမရှိဘဲနိုင်ငံတော်လုံခြုံရေးတရားဥပဒေစိုးမိုးရေးနဲ့အများပြည်သူအေဂျင့်တာယာရေးကိုထိခိုက်ပျက်ပြစေတဲ့အကြောင်းအရာတွေကိုရေးသားလွှင့်တင်ဖော်ပြခဲ့တဲ့အတွက်အခုလိုလုပ်ငန်းလိုင်စင်ပိတ်သိမ်းခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါဗျာ
အနာပိစကောင်စီဟာအနာသိမ့်ပြရနဲ့တရားမဝင်ဂျိုရူရုပ်မြင်သံကြားဆက်လက်ဝယ်ရှိသူတွေကိုရပ်ပေါင်း30အတွင်းသက်ဆိုင်ရာမျိုးနယ်ဒါမှမဟုတ်ခရိုင်အထွေထွေအုပ်ချုပ်ရေးရုံးဌာနကိုအနှံဖို့နဲ့အနှံနာမရှိရင်ရုပ်မြင်သံကြားနဲ့ဗီဒီယိုအပ်ဥပဒေနဲ့အရေးယူမယ်လို့ဖိအားပေးခဲ့ပါတယ်အနာသိန်းစစ်တပ်ကလုတ်ပိုင်ခွင့်ရဆိုင်ခဲ့တဲ့မြစီမာ DVB RFA VOA စရဲ့သတင်းဌာနတွေမှာ Time PSI Corporation ကုမ္ပဏီပိုင်ဂျိုရုဆလောင်းတွေကတဆင့်နိုင်ငံအတွင်းဖြစ်ပွားနေတဲ့စစ်တပ်အာဏာသိမ်းမှုနောက်ဆက်တွဲနိုင်ငံရေးဖြစ်စဉ်တွေစစ်တပ်ကပြည်သူတွေအပေါ်အကြမ်းဖက်မှုတွေကိုထုတ်လွှင့်နေတဲ့အတွက်ဖမ်းယူကြိရှိခြင်းမပြုနိုင်ရန်ဖြစ်ပါတယ်။ဒါအပြင်နိုင်ငံအနှံ့မှာလည်းပြည်သူတွေတက်ဆင်ထားတဲ့ PSI ဆလောင်းတွေကိုအတင်းအဓမ္မဖြုတ်သိမ်းခဲ့တာပါ။အနာသိစကောင်စီဟာသတင်းမီဒီယာတိုက်တွေသတင်းသမားတွေပေါ်ဖိနှိပ်မှုတွေဇတိုက်ပြုလုပ်ခဲ့ရမှာသတင်းသမားလိုအမိခံထားတဲ့သူတွေကိုအတုံးချပြီးသူတို့စိတ်ကြိုက်သတင်းမီဒီယာကောင်စီတွေဖွဲ့စည်းရာနှိစက်သူတွေကိုငွေကြေးထောက်ပံ့ပြီးသတင်းဌာနနဲ့သတင်းအေဂျင်စီလုတ်ပိုင်ခွင့်တွေချပြီးကပြည်သူတွေရဲ့သတင်းသိရှိပိုင်ခွင့်အတွက်အမှန်တကယ်လှုပ်ဆောင်နေတဲ့လွတ်လပ်တဲ့သတင်းမီဒီယာတွေကအကန့်အသတ်ကြားကရေးသားထုတ်လွှင့်မှုတွေကိုလည်းပုံဖြတ်တိုက်ခိုက်ဝါဒဖြန့်ခြင်းတွေစတိုက်ပြုလုပ်နေစေဖြစ်ပါတယ်။တိုက်ပွဲပေါင်းစုံမှာအရေးမလှတော့တဲ့အတွက်၃နှစ်ကျော်ကာလအပြီးသက်တိုက်ပွဲတွေအောင်မြင်ရှေးမှာမီဒီယာတွေဘက်ကသတိပြုပြင်ဆင်ထားရမှာတွေလည်းရှိပါတယ်။အနာသိစစ်တပ်ရဲ့စတိုက်ဖိနှိပ်မှုတွေခံနေရတဲ့လွတ်လပ်တဲ့မြန်မာသတင်းမီဒီယာတွေရဲ့အခြေအနေမှလည်းရက်တီဖို့အတွက်ကြက်တဲလာပါတယ်။လုံခြုံရေးအရကြက်တဲမှုဗဏ္ဍာရေးကြက်တဲမှုအပြင်ပြည်သူတွေရဲ့သတင်းသိရှိပိုင်ခွင့်အတွက်သတင်းပေးပို့မှုဆက်သွယ်မှုထုတ်လုပ်မှုဖြန့်ဝေမှုတွေအားလုံးကို online platform တစ်ခုတည်းကိုသာအဓိကသုံးစွဲနေရတာကလည်းအနေရရှိတဲ့အခြေအနေတရက်ကိုဖန်တီးပေးနေရဖြစ်ပါတယ်။လက်ရှိမှာပြည်ရင်းဆက်သွယ်ရေးလုပ်ငန်းတွေ၊ internet ဝန်ဆောင်မှုလုပ်ငန်းတွေမှာအနာသိန်းစစ်တပ်ရဲ့ထိန်းချုပ်မှုအောက်ကိုရောက်ရှိနေရဖြစ်ပြီးအချိန်မရွေးဖက်တောက်ခံရတဲ့အခြေအနေမှာရှိနေပါတယ်။သတင်းမီဒီယာအများစုလုပ်ငန်းလိုင်စင်ရုပ်သိမ်းခံရခြင်းနဲ့တရားစွဲဆိုခြင်းတွေကြောင့်လွှဲဝှက်စာလုတ်ကန်ရတာ။သတင်းထုတ်လုပ်ရေးသားရနေရာတွေကိုလုံခြုံတဲ့နေရာဒါမှမဟုတ်မကြာခဏဆိုသလိုရွှေ့ပြောင်းချတာတွေကသတင်းမီဒီယာလုပ်ငန်းတွေရဲ့သတင်းထုတ်လုပ်မှုစွမ်းဆောင်ရည်ကိုကြာစင်းစေပြီးပြည်သူတွေရဲ့သတင်းသိရှိပိုင်ခွင့်အပေါ်ကြီးမားတဲ့တက်ရောက်မှုတွေရှိနေပါတယ်။လှည့်ဝတ်စွာလုတ်ကိုင်းနေရတဲ့သတင်းမီဒီယာတွေနဲ့မြေပြင်မှာကိုယ်တိုင်ကွင်းစင်သတင်းရှာယူနေရတဲ့သတင်းသမားတွေရဲ့လုံခြုံရေးစိုးရိမ်ရမှုအနာသိန်းစစ်တပ်လက်အောက်ခံလက်နက်ကိုင်စစ်တပ်နဲ့ရဲတပ်ဖွဲ့တွေရဲ့ရှာဖွေမှုတွေအနာသိန်းစစ်တပ်ခန့်အပ်ထားတဲ့တပ်ဆိုင်ရာမျိုးနဲ့ရက်ကွက်ကြေးရွာအုပ်စုနဲ့အုပ်ချုပ်ရေးမှုတွေရဲ့အပြင်သွေးတောက်ပြူစောထိနဲ့အမိမသိလူအုပ်ကြီးလိုနိုင်ငံအတွင်းလူသိများနေတဲ့အစိုးရအကြမ်းဖက်သမားတွေရဲ့ရံပြုမှုတွေရံပြုနိုင်မှုအနေရတွေကလည်းရှိလို့နေပါတယ်စကောင်စီဝါရဖြန့်ချီရေးမှာအရေးနှိမ့်နေပေမဲ့တစ်ဖက်မှာလည်းသတင်းသမားတွေကာကွယ်ရေးအဖွဲ့ CPG ရဲ့ထုတ်ပြန်ချက်အရ2023ခုနှစ်အတွင်းသတင်းသမားအများဆုံးအဖမ်းခံရတဲ့နိုင်ငံဟာတရုတ်ဖြစ်ပြီးမြန်မာကဒုတိယအများဆုံးဖြစ်ပါတယ်။ရှုံးမဲမဲနေတဲ့စကောင်စီဟာမီဒီယာသမားတွေကိုပုံမိုပြစ်မှတ်ထားဖိနှိပ်ဖမ်းဆီးအရေးယူတာတွေလှုပ်လာမှာအသေးအချာပါ။ဒါကြောင့်မို့သတင်းသမားတွေရဲ့လုံခြုံရေးအတွက်ဖြစ်တံပွဲရှိရဲ့နှီးနာတွေရရှိရေးသတင်းမျိုးဆက်တွေအစဉ်ဆက်မပြတ်ထုတ်လုပ်နိုင်ရေးတို့အတွက်နှီးပညာအထောက်အပံ့ဗန္နာရေးအထောက်အပံ့တွေလိုအပ်နေပါသေးတယ်။ဒါတွေကိုမီဒီယာဖွံ့ဖြိုးရေးအေဂျင်စီတွေနိုင်ငံတကာအဖွဲ့အစည်းတွေသက်ဆိုင်ရာအစိုးရနဲ့အရက်ဖက်အဖွဲ့အစည်းတွေနဲ့ဝိုင်းဝန်းလှုပ်ဆောင်နိုင်ရင်စစ်ကောင်စီဖြုတ်ချရေးမြန်ဆန်တဲ့မြန်အောင်မီဒီယာအားနဲ့ထိရောက်စွာစစ်ကူပေးနိုင်မှာတည်ကြပါတယ်။